EAWD Aida ဖွဲ့နေပြည်တော်ကိုရောက်တုံးရောက်ခိုင်မှာပြည်သက်များစိတ်ဝင်စားမယ်ထင်ကြတယ်။ဘူဂျုံမှုကြီးတန်းရွှေရဲ့အကြောင်းကိုလည်းစုံစမ်းမေးမြန်းခဲ့ပါတယ်။ဘူဂျုံမှုကြီးတန်းရွှေနဲ့ခင်မင်ရင်းနှီးသူလည်းဖြစ်ဘူဂျုံမှုကြီးတန်းရွှေအိမ်ကိုလည်းမကြာခဏအဝင်ထွက်ရှိသူလည်းဖြစ်တဲ့လက်ရှိပြောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒုဥက္ကဋ္ဌဦးထေးဦးနဲ့လည်းတွေ့ဆုံခဲ့ပါတယ်။အဲ့ဒီအထူးသီးသန့်တွေ့ဆုံကမ်းမှာဦးထေးဦးကဘူဂျုံမှုကြီးဟာအငိမ့်စားဘဝနဲ့ကျမ်းမာချမ်းသာစွာရှိကြောင်းအေယာဝတီကိုအခုလိုပြောသွားခဲ့ပါတယ်။နေကောင်းပါလေ။ဟုတ်ကဲ့။နော်။အဲကျွန်တော်အခါလို့ဆိုရောက်ပါတယ်။ဟုတ်ကဲ့။ဒါတို့လည်းပဲအမြဲတမ်းပုံမှန်မဟုတ်ပါဘူး။အခါလို့ဆိုရောက်ပါတယ်။နေကောင်းပါလေ။ဟုတ်ကဲ့။သူလည်းတကယ့်ကိုအေးချမ်းချမ်းပါပဲ။ဟုတ်ကဲ့။နော်။ဘူဂျုံမှုကြီးရဲ့သဘောထားကတော့ဒီနေ့ဒီစနစ်ကိုရောက်အောင်သူဥတည်ပြီးဆောင်ရွက်ပေးခဲ့တယ်။ဒါကျွန်တော်ရဲ့ခံပြပေါ့။ဒီစနစ်ကိုရောက်အောင်သူဥတည်ပြီးဆောင်ရွက်ပေးခဲ့တယ်။ဆောင်ရွက်ပြီးတဲ့အချိန်မှာလုံနိုင်ကန်နိုင်အောင်လုံတက်ကန်တတ်အောင်လည်းလေ့ကျင့်ပေးခဲ့တယ်လို့ပဲကျွန်တော်မြင်တယ်။နော်လုံတက်ကန်တဲ့အောင်လေ့ကျင့်ပြီးတဲ့အချိန်ကတော့လုံနိုင်ပြီလို့ယူဆတဲ့အချိန်မှာပြည်သူတွေလည်းဒါအစင်းသိဖြစ်ပြီလို့ယူဆတဲ့အချိန်မှာတော့ပြည့်ခဲ့တာပဲ။လုံပြီးခဲ့တဲ့အတွက်အခုဘာမှမပါတော့။နော်နောက်ပေါ်ရနေပြီးတော့ဘာလုပ်လဲညာလုပ်လဲဆိုတာမဟုတ်ပါဘူး။နော်ဦးထေးဦးကဘူဂျုံမှုကြီးနဲ့တွေ့ဆုံရမှာနိုင်ငံရေးအကြောင်းတွေဘူဂျုံမှုကြီးကမပြောတော့ဘူးလို့ပြောပေမဲ့ကျန်ခိုင်ရေးပါတီနဲ့ပတ်သက်လို့ဆွေးနွေးချက်တွေရှိကြောင်းလည်းအခုလိုပြောသွားပါတယ်။ကျွန်တော်တို့နိုင်ငံရေးနဲ့ပတ်သက်လို့ဆွေးနွေးတာတွေပါတယ်မရှိပါဘူး။နော်။အဲဒီကျွန်တော်တို့ဘယ်လိုပဲပြောလူကြီးတယောက်အနေနဲ့လူကြီးသူမတယောက်အနေနဲ့ကျွန်တော်သွားတယ်။ဒါတချို့ကိစ္စတွေလည်းဟိုဆိုလိုတာကတော့ကျွန်တော်ကပါတီဆိုတာပြည်သူနဲ့ပတ်သက်တာကိုနော်။ပြည်သူရဲ့သဘောထားတွေတည်းမှာဘယ်လိုရှိတယ်လဲဆိုတဲ့အချက်မျိုးတော့ဆွေးနွေးပါတယ်။အစိုးရနဲ့ပတ်သက်လို့ဆိုရင်တော့လည်းကျွန်တော်ပဲဆွေးနွေးမယ်။သူအစိုးရဘက်ကရုံပေါ့။ဟုတ်လား။နောက်ပြီးဦးထေးဦးကဘူဂျုံမှုကြီးဟာသူတီထောင်ခဲ့တဲ့စနစ်ကိုအောင်အောင်မြင်မြင်နဲ့မြင်တွေ့လို့ကြောင်းလဲအခုလို့ဆိုပါတယ်ဒါပေါ့ဒါပေါ့ဒါနိုင်ငံနဲ့ပတ်သက်လို့တော့ဗျာနိုင်ငံကောင်းဆောင်လုပ်ခဲ့တာပဲသူအခြေတည်ခဲ့တဲ့စနစ်ပဲအောင်မြင်စီရင်မှာပေါ့ဒါကတော့ကျိမ့်နေပါတယ်နော်မအောင်မြင်ဘူးလားဘာမှမြင်လို့လည်းကိုင်းပြထားခဲ့တယ်ဆိုတဲ့ဥစ္စာလည်းမဟုတ်ပါဘူးနော်တကယ်တမ်းပြောရင်သူကိုယ်တိုင်စနစ်ကြစီမံခံွက်ပြီးလုပ်ခဲ့ဒါပေမဲ့ဦးထေးဦးကဘူဂျုံမှုကြီးဟာအသက်အရွယ်အိုမင်းရင်ယော်လာပြီဖြစ်တဲ့အတွက်ကြောင့်နောက်လူတွေကိုတာဝန်ဆွဲပေးသွားတာဖြစ်တယ်လို့လည်းအခုလိုဆိုပါရက်အသက်ရရကျမ်းမာရေးရမမြင်နိုင်ဘူးเนาะဒါကြောင့်နိုင်ငံထူထောင်နေဆိုတာအစင်လာရအစင်ဆက်မပြတ်ထူထောင်ရတယ်နောက်တစ်ပြက်လာပြီနောက်တစ်မျိုးနောက်တစ်ပြက်လာရင်နောက်တစ်မျိုးဆိုလို့ရှိရင်တော့အဲ့ဒီမှာတော့ခက်ရမှာပါဒါကြောင့်စင်ဆက်မပြတ်เนาะဥဆောင်နိုင်တဲ့ခေါင်းဆောင်တွေเนาะဖြစ်အောင်သူကြိုးစားခဲ့ပြီးပြီအဲ့တော့သူဘက်ကတော့ပြီးသွားပြီပေါ့စိတ်ချမ်းသာနေပြီအဲ့တော့ဖြစ်တာမဖြစ်တာကတော့အခြေအနေချင်းပြောင်းလဲတာတွေကတော့ဒါပဲပြောနိုင်မယ်အခြေအနေဆိုတာအမြဲတမ်းပြောင်းနေတာပဲနောက်လူတွေစဉ်းစားပြီးလုပ်ရမှာပေါ့ဟုတ်လားဒီစနစ်ကိုအောင်မြင်အောင်ဆက်လုပ်ရမှာပေါ့ဒါပေမဲ့ဦးထေးဦးဟာဘူဂျုံမှုကြီးတီထောင်ခဲ့တဲ့စနစ်ကိုပြောင်းစရာမလိုတော့ဘူးလို့လည်းခိုင်ခိုင်မာမာခုလိုပြောပါတယ်ပါတီကုံဒီမိုကရေစီစနစ်ပြီးသွားပြီလေလွှတ်တော်တွေပေါ်လာပြီလေအစိုးရတွေပေါ်လာပြီလေနော်ဘာပြောင်းရလဲတော့နော်စနစ်ကြီးကပြောင်းရမှာဒီစနစ်ကိုခိုင်မာအောင်ဒီစနစ်ပေါ်အခြေပြုပြီးပြည်သူတွေအကျိုးရှိအောင်နှီးထောင်နေရှာဖို့ပဲလို့တော့ဒါတော့ကျွန်တော်ထင်တယ် implementation မဲ့လို့လည်းထင်တယ်နော်ဒီဒါကတော့ implementation ဆိုတာကတော့လက်ရှိတာဝန်ယူနေတဲ့ခေါင်းဆောင်တွေလုပ်ရမှာပေါ့နော်ဒါသူတို့လုပ်နေတဲ့ပုံမူတည်ပြီးဒါအဆင်ပြေတယ်ဆိုရင်ကောင်းသွားမှာပေါ့အဆင်မပြေရင်မကောင်းဘူးပေါ့ကျွန်တော်တို့ EAWD Aida အဖွဲ့ကဘူဂျုံမှုကြီးကိုအပြင်မှာမတွေ့ရတာကြာပြီဖြစ်လို့ဟုတ်အပြင်ရောထွက်ရလားလို့မေးမြန်းတဲ့အခါမှာတော့ဦးထေးဦးကအခုလိုပြောပါလေကျွန်တော်မိသောကတော့မထွက်ဘူးကျွန်တော်မိသောကတော့မထွက်ဘူးကျွန်တော်ရဲနေပါနေပြည်တော်ကနေရင်းပြေးပို့ပါတယ်